ตาเกลีตะบุกบาหาตะสายิเสียจีบาตูก็ละเผ่ใส่มาละเผ่มาတော့ชูใส่อีเป็ดขุยแลตะขွက်ตูละเผ่ไม่รู้ต้องอํานတော့ไม่ติชูใส่ท้าไล่ป่าวอีเป็ดเนี่ยนูซีดิญาญีแท้ตอกพี่ขุยแลจะตัวโออีจากูอ่ะละเป็ดย่อดัดไล่ตาเย็ดดัดไล่ตาไอ้อะไรนี่กูจนท้าดิตบอจะกูเลยด้อดาสรอกตนรู้อยู่มาละพี่ลูกต้องมาขอบาบุละพี่ชูลูกชูราลิแท้ขอเดชูมาใจเอ้อนั้นเนี่ยตนคุณีรามิงลาดูเคเป็นลำมาดำจะเนาะอิ่มไปมาละพี่ใส่ลิตั้นสีลูกสิแต่นี่ตนไอ้เนี่ยนี้ได้ละพี่ใส่พี่รอตอกบาดิสวยรู้เลยอ่ะเซนตาลิดูตนติบาดิดีกว่านอกตอกๆเนี่ยเมเลยเบลูเผอมาแล้วสายเสียจี้ညနေဘိုးကမသေးဘူးကျွန်တော်ဒီကောက်ကိုနောက်ချင်စိတ်ပေါက်တန်းနဲ့ဤကွေးမှတယ်လို့မှားလိုက်ဖေကချိုစိတ်ဤပြခွေလဲတစ်ခွက်กว่าလို့အဲ့ချာတိတ်ကကျွန်တော်ကိုကြည့်ပြီးပြုံးနေရပါတယ်တဲ့ဖြောဆရာကိုလှမ်းပါလေလက်ဖေးတစ်ခွက်ဟေ့ချိုစိတ်ဤပြခွေလဲကြောက်ပရောင်းဂိတ်ဆုံးတဲ့ကြောက်ပရောင်းကထညက်ထွက်တယ်ဂိတ်ကဆုံးရအောင်မอีจากวยลวนละอ้อมดิกะเล่ผิดเสียရှိတယ်မှန်တဲ့အတိုင်းပြောရင်စာရစ်ဆရာလိုရင်းသားဆော့ချက်မှာဖြည့်เสียမရှိဘူးอีจากวยอ่ะอาณาကုန်ပြီထင်းနေလေဟာဒီကောင်ငါရဲ့ตาราပဲအဲ့ဒီကလေးเสียဒါလေးကိုကျွန်တော်သင်ယူမှတ်သားထားတယ်နောက်တစ်ဆိုင်ရောက်ပြန်နေသူတို့ရွယ်ကလေးပါပဲသူ့ရဲ့နှစ်နှစ်လောက်ကြီးတယ်မေးပါလေဘယ်လိုပြောမှလဲဆရာကြီးတဲ့ဒီကောင်တော့ဖြည့်လို့ကိုကောင်လေးပြောတာပါထဲ့မှာလိုက်ဖေအောင်ချိုးစိတ်ဤပြခွေလဲဘရောင်းဂိတ်ဆုံးกว่าအဲ့ဒီခြာတိတ်ကလည်းကျွန်တော်ကြည့်ပြုံးနေညပါတယ်တဲ့ဖြောဆရာကိုလှမ်းမှာလဖေးတစ်ခွက်ဟေ့ချိုးစိတ်ဤပြခွေလဲကြောင်ဘရောင်းဂိတ်ဆုံးတိုင်ဖက်ပလက်လန်းတဲ့အော်ဆရာသိကောင်းတာပဲတအားချိုးတဲ့ကိစ္စကိုတိုင်ဖက်ပလက်လန်းလို့ဒီကောင်ဘယ်လိုလုပ်စဉ်းစားတော့ကျွန်တော်မစဉ်းစားမိတာအမှန်ပါပဲ။ဟိုကလေးတွေမြန်တော်လိုက်တာကွာ။သူပြောလိုက်တော့လည်းဟုတ်တယ်ခြိုလိုက်တော့ကွာတိုင်ဖက်ကိုပက်လက်လန်ရော။ဟာဒါလည်းကျွန်တော်ဒီကောင်းစီရတင်ယူလာရပြန်နေ။နောက်တစ်ဆိုင်ရောက်ပြန်နေသူတို့ရွယ်လေးပဲ။ဘယ်လိုပြောမှလဲဦးလေးတဲ့။အင်းဒီကောင်းတော့ဖြည့်စရာမရှိတော့တော့ပါဘူး။ရှေ့ကကလေးတွေပြောတာကျွန်တော်ကုန်တန်းစီလွတ်လိုက်ဟဲ့အောင်ချိုးစိတ်ဤပြခွေလဲကြောင်ဝရောင်းဂိတ်ဆုံးတိုင်ဖက်ပက်လက်လန်กว่าအဲ့ဒီခြာတိတ်ကလည်းကျွန်တော်ကြည့်ပြီးပြုံးနေဗျဒီကောင်နေပြုံးရင်ကျွန်တော်ကြောက်နေရတယ်ချိုးဆရာကိုလှမ်းပါလေလက်ဖက်ဤတစ်ခွက်ဟေ့ချိုးစိတ်ဤပြခွေလဲကြောင်ဝရောင်းဆုံးတိုင်ဖက်ပက်လက်လန်မြောင်းရတဲ့ခေါင်းဆိုင်ဒီလောက်တောင်ချိုးရင်လာတာသေစမ်းกว่าစေအဲ့ဒီစကလုံးนี่ကျွန်တော်ခုမှဖြည့်ပြောတာမရှိပါဘာဖြစ်လို့တော့ကျွန်တော်အဲ့စကလုံးนี่လုတ်ကိုမလုတ်တတ်ဘူးအဲ့ဒါလက်ဖေးဆိုင်ကကလေးတွေမှလုတ်တတ်တာဟိုဒီကောင်နေငါ့တယ်ตาราပဲသဘောကျတယ်ဆိုတော့ကျွန်တော်ထပ်မမှားရဲတော့ပါဘူးထပ်မှိုင်သေးချင်းစုံးနဲ့သေးသေးပါသူတို့လုတ်ရင်ကိုယ်ခံရအောင်မယ်အဲ့ဒါကလေးကိုသဘောကျလို့ကျွန်တော်စာတပုတ်ပြန်ရေးတယ်ကောင်းစဉ်ကကို့တဲ့သာသောကလေးများကလေးရဲ့လူများမင်းထင်မသေးလိုက်ပါနဲ့သူတို့မှာကို့တဲ့သာရာတွေအများကြီးရှိပါတယ်ကျွန်တော်ဖတ်တဲ့လူကိုဗျာပြုံးပါစေရဲပါစေလို့မျှဝေခြင်းုံမကအတိကလေးတစ်ခုပေးခြင်းပါတယ်လူတိုင်းလူတိုင်းမှာကို့တဲ့သာရာရှိတယ်အဲ့ဒါလေးကိုတတိရှိစေခြင်းပါတယ်အဲ့လိုမဟုတ်တဲ့ခါကျတော့ထိုသောလူတွေဟာကိုကိုကိုအရာရာငါးသားလင်းသိငါးသားလင်းတော်ငါးသားလင်းတက်ငါမှတပါခြားသောလူတွေငါကဘယ်သူမှမမိဘူးအဲ့လိုငါဆွဲအတ္တငါမာနတွေထောင်လွှားကြတယ်ငါကလာမကြောနဲ့မောသွားမယ်ငါ
ငါကိုလမ်းမချောက်နဲ့မှောက်သွားမယ်ငါကိုမထိနဲ့မီးပွင့်သွားမယ်ငါအကြောင်းမကောင်းမပြောနဲ့ငါအကြောင်းမကောင်းမရေးနဲ့ငါကိုဘာကောင်မှတ်တယ်လဲအိုးပြောလိုက်ကြတဲ့လူတွေကိုကူကူတိတ်တော်တာပဲလို့ထင်ရင်မတော်သေးလို့ပါပဲအဲ့ဒါကိုထုတ်ပြီးတော့ပါပြောပြီဆိုရင်တော့အတော်လျှော်လို့ပါပဲများများကြွားဝါပြောရင်များများနှိမ်သွားပါလေဒါကလေးကိုကျွန်တော်ကသိစေခြင်းနဲ့သတိရှိစေခြင်းနဲ့ကလေးလေးတွေကိုယ့်ရဲ့သားတွေပြောခြင်း